င်္ဂလာပါတင်းနေမီဒီယာကိုရဲ့ Network Media Group ရဲ့ Podcast Season ကနေကြိုဆိုပါရစေဒီ Season ကတော့တိုင်းတာဒေတာတွေကဖြစ်ပျက်တွေနဲ့ဆက်ဆက်တဲ့တဲ့တွေဆောင်းပါးတွေဆက်သွယ်မိမြတ်ချက်တွေကိုစုစည်းတင်ဆက်ပေးနေတာဖြစ်ပါတယ် NMG ရဲ့ Podcast ထုတ်လွှင့်ချက်တွေကိုတိုင်းအနာဆင်နိုင်သလို Download လုပ်ထားပြီးအဆင်ပြေတဲ့အချိန်မှာနားထောင်ရလဲရပါတယ်ကျွန်တော်ကပီတာပါဒီနေ့မှာတင်ဆက်ပေးမယ့်တင်းတွေကတော့မြောက်ဒီမြို့နယ်တဲကစစ်ကောက်စီရဲ့စုကလိစခန်းကိုကရင်တော်လှန်ရေးတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်လိုက်ပါတယ်။ Grenadier ရဲ့ကာကွယ်ခန္ဓာအတွက်ခွန်ငွေရဲ့69ရခိုင်နှုန်းကိုအသုံးပြုခဲ့တယ်လို့ Grenadier ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ကပြောပါတယ်။မတူပီခြေဆိုင်စစ်ကောက်စီရဲ့ခမာရ334ကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့ချင်းကြီးနောက်ဖွဲ့ကထုတ်ပြန်ပါတယ်။တရိပ်ပုတ်ချက်ထဲမှာတော့တနေ့အတွင်းရေပေါ်တုတ်ပြန်မှုနဲ့စာနာရေးခန်းဖျက်ဝင်မှုကိုစစ်ပေးဆောင်တသိန်းခွဲစီကိုလှည့်လည်မီဖျက်ဝင်နိုင်ခဲ့တယ်လို့ Grenadier ပြည်ခြားကာလာအုပ်ချုပ်ရေးကောင်စီ IEC ကပြောလိုက်တဲ့အကြောင်းကိုကြားကြရမှာပါအခုတော့တရိပ်ကိုကျွန်တော်နဲ့အတူစမိုင်းကတင်ဆက်ပေးပါမယ်ရောင်းဝယ်မျိုးနဲ့ထက်ကစစ်ကောင်စီရဲ့စုကလိစခန်းကိုကရင်တော်လှန်ရေးတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်လိုက်ပါတယ်ကရင်ပြည်နယ်မြဝတီမြို့နယ်တောင်ဖက်မှာရှိတဲ့စစ်ကောင်စီရဲ့တပ်စခန်းတစ်ခုဖြစ်တဲ့စုကလိစခန်းကိုကရင်အမျိုးသားလူမျိုးရေးတပ်မတော် KNLA ကရင်အမျိုးသားကာကွယ်ရေးတပ်မတော် KNDO နဲ့ PDF ပူးပေါင်းတပ်တို့ကဇွန်လ18ရက်နေ့ကတိုက်ခိုက်သိမ်းပိုက်ခဲ့တယ်လို့တော်လှန်ရေးရှစ်တန်းစီရေးတတိအရင်အမြစ်ကပြောပါတယ်အဲဒီစစ်ကောင်စီရဲ့စုကလိစခန်းကိုဇွန်လ19ရက်နေ့မနေ့ပိုင်းကစတင်တိုက်ခိုက်ခဲ့ပြီးတော့18ရက်နေ့မှာစစ်ကောင်စီတပ်ဖွဲ့တွေဟာစခန်းကိုစွန့်ခွာထွက်ပြေးသွားကြတယ်လို့ဆိုပါတယ်။အဲဒီစုကလိစခန်းမှာစစ်ကောင်စီတပ်ဖွဲ့အင်အား50ကျော်ရှိပြီးတော့တိစုံသွားတဲ့သူတွေနဲ့ထွက်ပြေးသွားတဲ့စစ်ကောင်စီတပ်သားတွေကိုရှင်းလင်းရေးတွေဆက်ပြီးလှုပ်ဆောင်နေတယ်လို့တိုက်ခိုက်မှုမှာပါဝင်တဲ့ NUG ကကွယ်ရေးဝန်ကြီးဌာနလက်အောက်ခံအထူးစစ်စင်အဖွဲ့ Special Operation Group SOG ကထုတ်ပြန်ထားပါတယ်စုကလိတပ်စခန်းမှာရှိတဲ့စစ်ကောင်စီတပ်ဖွဲ့ဝင်များအနေနဲ့လက်နက်ချလာရောက်ပူပေါင်းမှုလှုပ်ရှားဖို့ကရင်အမျိုးသားလူမျိုးရေးတပ်မတော် KNLA 133တပ်ရင်းမှုနဲ့ကရင်အမျိုးသားကာကွယ်ရေးတပ်ဖွဲ့ KNDO တပ်ရင်း8တပ်ရင်းမှုတို့ကမတ်လ29ရက်နေ့မှာတတိပေးစာထုတ်ပြန်ခဲ့ပေမဲ့လက်နက်ချပူပေါင်းမှုမရှိလို့အခုလိုတိုက်ခိုက်သိမ်းပိုက်လိုက်တာဖြစ်တယ်လို့ဆိုပါတယ်ဂရင်းနီပီရဲ့ကာကွယ်ရေးခန္ဓာအတွက်အခွန်ငွေရဲ့69ရခိုင်နှုန်းကိုတုတ်ပြုခဲ့တယ်လို့ဂရင်းနီပီဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ကပြောပါတယ်ဂရင်းနီပီရဲ့ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ရဲ့စီမံကိန်းဖန်တာရေးနဲ့အခွန်ဌာနကနေတနည်းအတွင်းဝင်ငွေတန်း1530ကျော်ရရှိခဲ့ပြီးတော့အဲ့ဒီထဲက69ရခိုင်နှုန်းကိုကာကွယ်ရေးအသုံးစရိတ်အဖြစ်အသုံးပြုခဲ့တယ်လို့ IEC ကဇွန်လ12ရက်နေ့ကထုတ်ပြန်ပါတယ်ဒါဟာ IEC ရဲ့စီမံကိန်းဖန်တာရေးနဲ့အခွန်ဌာနကနေရရှိတဲ့ခွန်ငွေတွေထက်ကအများဆုံးခွဲဝေအသုံးပြုခဲ့တဲ့ပမာဏဖြစ်ပြီးတော့ဒေသအခြေစိုက်ကာကွယ်ရေးတပ်ဖွဲ့တွေစီအထူးကြပြန်ပြီးအသုံးပြုခဲ့တယ်လို့ဆိုပါတယ်။ Grenadier အမျိုးသားများကာကွယ်ရေးတပ် KNDF ကလည်းဒီခွန်ငွေတွေထက်ကခွဲတန်းတချို့ကိုလက်ခံရရှိခဲ့တယ်လို့ KNDF ပြန်ကြားရေးတာဝန်ခံစောတာအစုကပြောပါတယ်။ KNDF အနေနဲ့ဘလောက်အရာခိုင်နှုန်းရရှိပြီးဘယ်နေရာတွေမှာအသုံးပြုခဲ့တယ်ဆိုတာကိုတော့စစ်ရေးအရာအသေးစိတ်ဆန်တဲ့ချက်လက်တွေကိုပြောပြလို့မရဘူးလို့စောတာအစုကဆိုပါတယ်။ရရှိလာတဲ့ခွန်ငွေတွေနဲ့တော့လုံးဝတာမျိုးမရှိပေမဲ့ကောင်းဆုံးပြန်လဲအသုံးပြုနိုင်ခဲ့တယ်လို့စောတာအစုကပြောပါတယ်။မတူပီအခြေဆိုင်စီကောက်စီရဲ့ခမိုင်ယာ334ကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့ချင်းညီနောင်အဖွဲ့ကဇွန်လ18ရက်နေ့ကထုတ်ပြန်လိုက်ပါတယ်။ချင်းညီနောင်စီစီရဲ့အနေနဲ့ချင်းပြည်နယ်မတူပီမြို့မှာအခြေဆိုင်တဲ့စီကောက်စီရဲ့ခမိုင်ယာ334စခန်းကိုချင်းညီနောင်အဖွဲ့တွေကဇွန်လ19ရက်နေ့မှာတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့ချင်းညီနောင်အဖွဲ့ကဆိုပါတယ်။ခမရ334ကိုတိုက်ခိုက်သိမ်းပိုက်မှုအတွင်းမှာစစ်ကောင်စီတပ်ဖွဲ့ဝင်9ယောက်တိစုပ်ခဲ့ပြီး9ယောက်ကိုတော့ဖမ်းဆီးရမိခဲ့တယ်လို့ပြောပါတယ်။ဒါအပြင်ဟာဝီဇာလက်နက်ကြီးအပါအဝင်လက်နက်ကြီးလက်နက်ငယ်18လက်ကိုလည်းတိစဲရရှိခဲ့တယ်လို့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။ကြန့်ရှိနေတဲ့မတူပီဗျူဟာကုန်းခလာယာ143နဲ့တခြားတပ်စခန်းတွေကိုလည်းဆက်ပြီးထိုးစစ်ဆင်တိုက်ခိုက်နေတယ်လို့ချင်းကြီးနောက်ကပြောပါတယ်။ခမရ334တိုက်ခိုက်သိမ်းပိုက်မှုအတွင်းချင်းကြီးနောင်နဲ့အတူအာရခတ်တပ်တော် AA နဲ့ရောအာမီကလည်းပါဝင်ကူညီတိုက်ခိုက်ခဲ့တယ်လို့ချင်းကြီးနောင်ကထုတ်ပြန်ထားပါတယ်
တရင်ပြပူချက်ထဲမှာတော့ဒီနေ့အတွင်းရေပေါ်တုံးပြမှုနဲ့စာနာရိတ်ခံဖျက်ဝင်မှုကိုစစ်ပေးချဦးရဲ့တသိန်းခွဲစီအထိလက်လန်းမီဖျက်ဝင်နိုင်ခဲ့တယ်လို့ Greenie ပြည်ကြားကာလအုပ်ချုပ်ရေးကောင်စီ IEC ကပြောပါရယ်တရင်ပြည့်စုံကိုတော့စမိုင်းကတင်ဆက်ထားပါရယ်Greenie ပြည်ကြားကာလအုပ်ချုပ်ရေးကောင်စီ IEC ရဲ့တနစ်တာအတွင်းဆောင်ရွက်ခဲ့တဲ့လုပ်ငန်းတွေထဲမှာ Greenie ပြည်အတွင်းမှာရှိတဲ့စစ်ပေးချောက်ဦးရေတသိန်းခွဲစီကိုအရေးပေါ်တုံ့ပြန်မှုနဲ့ဇာနာရိတ်ခါဖြန့်ဝေတာတွေကိုလှောက်ဆောင်ပေးနိုင်ခဲ့တယ်လို့ဇွန်လ9ရက်နေ့ကထုတ်ပြန်ထားပါတယ်ဒီလိုထောက်ပံ့ပေးခဲ့တဲ့နေရာမှာအဓိကအားဖြင့်အုပ်စုနှစ်ခုအနေနဲ့ခွဲပြီးထောက်ပံ့ပေးခဲ့တယ်လို့ Greenie ပြည်ကြားကလာအုပ်ချုပ်ရေးကောင်စီ IEC အသွင်းရေးမှူးနှင့်ဦးပညာကပြောပါတယ်အဓိကအုပ်စုကတော့ကျွန်တော်တို့ဒီအုပ်စုကြီးနှစ်စုလို့ပြောလို့ရတော့ဗောနော်ပရမတ်စုကတော့ဟိုဆစ်ဆောင်ဗောနော်ဆိုတဲ့အုပ်စုဖြစ်တယ်ဒုတိယအုပ်စုကတော့ကျွန်တော်တို့ဟိုဆစ်ဆောင်ပြီးတော့မှတချို့နေရာတွေမှာပြန်ပြီးတော့ရပြန်နေလို့ရတဲ့နေရာတွေရှိတော့ဗောနော်ပြန်နေလို့ရတဲ့နေရာကိုပြန်နေပြီးတော့มาကိုအိမ်ကိုရွာมาပြန်နေတဲ့တူတွေကိုဆက်လက်ပံ့ပိုးတဲ့ဟိုအချင်းတွေကိုရှိတော့ဗောနော်အဲ့ဒါ returning လို့ပြောဗောနော်အဲ့ဒီအဆူအဆူကတော့အဓိကဟိုကြားတယ်လို့ပြောလို့ရတယ် Greenie ပြည်ထဲမှာတစ်လေလုံးစီစဉ်ရင်နောက်ပိုင်းနေမြေ80ရာခိုင်နှုန်းကျော်ကို Greenie တော်လန်ရေးတပ်တွေကတိုက်ခိုက်သိမ်းပိုက်ပြီးတဲ့နောက်မှာတော့နေရက်ကိုပြန်နေကြတဲ့ပြည်သူတချို့လည်းရှိတယ်လို့ဆိုပါတယ်လက်တလောမှာအဲ့ဒီလူတွေဟာစိုက်ပျိုးရေးနဲ့စီးပွားရေးလုပ်ငန်းတွေကိုမလုံဆောင်နိုင်သေးတဲ့အတွက် IEC အနေနဲ့ဆက်ပြီးကူညီထောက်ပံ့ပေးနေရတာဖြစ်တယ်လို့ဆိုပါတယ်စီပီရှော်ရီနဲ့နေရပြန်တွေအတွက်အဓိကအဖြစ်ဆန်စီစားနဲ့ပဲကိုသာအဓိကထောက်ပံ့ပေးခဲ့ပြီးတခြားလိုအပ်ချက်ရှိတဲ့နေရာတွေအလိုက်ကိုလည်းထောက်ပံ့ပေးနိုင်ခဲ့တယ်လို့ဆိုပါတယ်စီပီရှော်ရီအတွက်စာနာရိတ်ခါထောက်ပံ့ကူညီမှုကိုလှောက်ဆောင်ပေးနိုင်ခဲ့ပေမဲ့လည်းလုံလောက်တဲ့ပမာဏအထီတော်ထောက်ပံ့နိုင်တာမရှိသေးဘူးလို့ဥပညာကဆက်ပြောပါတယ်ဒါကတော့ပုံမှန်ဆေးရှော်စခန်းမှာရှိတဲ့တူတွေကိုကျွန်တော်တို့ဒီကနေအခါရောသာဖြစ်စေတောင်းဆိုမှုရဖြစ်စေလွှတ်ချက်ဖြစ်စေဟိုဖြန့်ဝေတဲ့ပုံစံတစ်ခုရှိတယ်ဒုတိယပုံစံကတော့ဟိုလာတလောရှုပြောင်းစစ်ဆောင်ရတဲ့တူတွေပေါ့နော်ဆိုရင်ဒီဘက်ကတိုက်ပွဲတွေကြောင့်ဖြစ်စေအခြားဒေတာရက်ကနေပြန်လာတဲ့တူတွေဖြစ်စေပေါ့နော်ကျွန်တော်ပြင်းနေပြောင်းလဲတဲ့အချိန်မှာသူတို့တွေ့တာကျွန်တော်ပို့ပြီးတော့မှအာထပ်ပံ့မှုတွေကပိုများပါတယ်လုံလောက်မှုကတော့ကျွန်တော်တို့ကတော့အတော်အသင့်ကတော့ရှိလာလို့ပြောရင်တော့ရှိတယ်ဒါပေမဲ့အာကျွန်တော်လိုအပ်ချက်ကတော့အင်မတန်များပြင်မြင့်မားနေစေဖြစ်ပါတယ်ပေါ့နော်ဒီလိုထောက်ပံ့ဆောင်ရွက်နိုင်ဖို့ IEC ရဲ့အခွန်ကောက်ခံရရှိအထက်ကနေ6ရခိုင်နှုန်းကိုခွဲဝေရရှိပြီးတော့လူသားချင်းစာနာထောက်ထားမှုနဲ့ပြန်လည်ထူထောင်ရေးဌာနကိုဓာတ်ရိုက်ဝင်လာတဲ့ဝင်ငွေတွေအပြင် IEC အမိခံနဲ့Greenie ပြည်ထဲမှာရှိတဲ့အရက်ဖက်အဖွဲ့အစည်းတွေကနေကူညီဆောင်ရွက်ပေးခဲ့တာတွေရှိခဲ့တယ်လို့ဥပညာကပြောပါတယ်။လက်ရှိ Greenie ပြည်ထဲကစစ်ဘေးရှောင်တွေဟာစစ်ဘေးရှောင်ကာလကြာလာတာနဲ့အများအလူရှင်တွေနဲ့နိုင်ငံတကာကနေစိတ်ဝင်စားမှုနဲ့ထောက်ပံ့ကူညီမှုတွေလည်းနည်းလာတဲ့အတွက် IEC အနေနဲ့ဇာဝုနေရင်နဲ့ပတ်သက်ပြီးဦးစားပေးလှုပ်ဆောင်ပေးဖို့လိုအပ်တယ်လို့ Greenie အမျိုးသမီးအစည်းအရုံး KNWO ဥက္ကဋ္ဌမော်ပရီးမီယာကပြောပါတယ်။အခုနော်ကတော့ပထမဦးစားပေးကတော့ဒါဒီသဝနေပေါ့နော်ဘာဖြစ်လဲဆိုလို့ရှိရင်အာတော်တော်များများကဒီနယ်ဟိုဘောမြို့နယ်အလိုက်ကနေရာတောင်းရမတိုက်ပြုတ်နိုင်တာ၃နှစ်ကြာကြာလာတော့ဒီအာအလူရှိရရဲ့မိခိုပပုံမှုနဲ့တွားနေတယ်ပေါ့နော်ဆိုတော့ဒါရေရှည်ကလည်းဒီအလူရှိရကလည်းနည်းတစ်ထက်နည်းလာတယ်ပြလို့ရှိရင်ဒီနိုင်ငံကလည်းစိတ်ဝင်စားမှုအားနည်းလာတဲ့ပုံမှာဆိုလို့ရှိရင်အများကြီးရုပ်ကန်ရတာမျိုးတွေရှိရပေါ့နော်ဆိုတော့အထူးတစ်ချေးစားဖို့နေရင်းလဲဒါပထမဦးစားပေးနေတဲ့လူအားတယ်ဒါဒုတိယတတိယပိုင်းကတော့ဒါအခြေခါကျမှရေးတို့ဒါပညာရေးအပိုင်းတွေပေါ့နော်အဲ့ဒါတွေကတော့လူအားပါတယ်ပေါ့ဟုတ်Greenie ပြည်မှာ Greenie တော်လန်ရေးတပ်တွေနဲ့စစ်ကောင်စီတပ်တို့အကြားမကြာခဏတိုက်ပွဲတွေဆက်လက်ဖြစ်ပွားနေပြီးတော့စစ်ကောင်စီတပ်ဘက်ကပြည်သူတွေနေထိုင်တဲ့ရွာတွေနဲ့စစ်ဘေးရှောင်စခန်းတွေကိုလက်နက်ကြီးနဲ့ပစ်ခတ်တာတွေလေကြောင်းကနေဗုံးကျဲတိုက်ခိုက်တာတွေကြောင့်ပြည်သူတွေဟာဘေးလွတ်ရာကိုဆက်ပြီးစစ်ဘေးရှောင်နေကြရတယ်လို့စစ်ဘေးရှောင်အရေးကူညီဆောင်ရွက်ပေးနေသူတွေကပြောပါတယ်Greenie လူမှုအသင်းအဖွဲ့များကိုရဲ KCSN ရဲ့နှစ်ပတ်တကြိမ်ထုတ်ပြန်ချက်အရ Greenie ပြည်နယ်ဖဲခုံမြို့နယ်တို့မှာစစ်ဘေးရှောင်ဦးရေ 28,000 ကျော်ရှိနေသေးတယ်လို့ဇွန်လ9ရက်နေ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်
ဒီနေ့ရဲ့တင်ဆက်စီစဉ်ကိုဒီမှာပြန်နာမှာဖြစ်ပါတယ်။တိုင်းတာဒေတာတွေထက်ကဖြစ်ပျက်တွေနဲ့ဆက်ဆက်တဲ့တင်ဆက်တွေ၊ဆောင်းပါးတွေဆက်သွယ်မြင်းမြတ်ချက်တွေကိုတင်းနဲ့မီဒီယာကွန်ရက်ဝိုင်းတော်သားတွေကတင်ဆက်ပြီးခဲ့တာဖြစ်ပါတယ်။တင်းနဲ့မီဒီယာကွန်ရက်တင်းဌာနရဲ့ပေါ့ကတ်ထုတ်လွှင့်ချက်တွေကိုနားဆင်နေကြတဲ့မြို့ပြည်သူအားလုံးရှင်လန်းချမ်းမြေ့ကြပါစေ။